American သမ္မတ Donald Trump ကတော့ကျွန်တော်တစ်ခွက်ပြလိုက်ပြီအဲ့ဒါကကျွန်တော်ဗာလဲဆိုလို့ရှိရင်လက်ရှိ American မှာနာမည်ကြီးနေတဲ့ဒီ Harvard University မှာကျွန်တော်ဒီနိုင်ငံတကာကလာတက်တဲ့ကျောင်းသားတွေကိုကျွန်တော်ပိတ်ပင်လိုက်ပါတယ်ဆိုတော့ပြောချင်တဲ့ပေကဒီ Harvard University မှာနောက်ဆိုလို့ရှိရင်နိုင်ငံတကာကလာတဲ့ကျောင်းသားတွေလာပြီးတက်ခွင့်မရှိတော့ဘူးလက်ရှိရှိနေတဲ့ကျောင်းသားတွေကိုပါဒါသူတို့ကသိမှာတခြားကျောင်းပြောင်းမပြောင်းလို့ရှိရင်ဒါနိုင်ငံထဲကနေထွက်ပေါ်လာအဲ့လိုမျိုးသူတို့ကပြောကြလိုက်တယ်ဒါကဒီမနက်အစောပိုင်းဖြစ်သွားတဲ့တဲ့ပေါ့နော်ကျွန်တော်ဒီမနေ့ကတော့ကျွန်တော်မအိတ်သေးဘူးမအိတ်တော့ကျွန်တော်မနက်ကဒီပေါ့နော်ဖတ်လိုက်တော့ဒါတွေ့လိုက်ရတဲ့သတင်းလေးပေါ့နော်ဆိုတော့ဒီသတင်းလေးကကျွန်တော်နိုင်ငံတကာမှာရှိတဲ့ကျောင်းသားအများစုဒါ shock ပြပါစေတဲ့သတင်းပေါ့နော်ဘာဖြစ်လို့ဆိုတော့ Harvard University ဆိုတာကကျွန်တော်ဒီနိုင်ငံပေါင်းစုံကကျောင်းသားအများစုကဒါတက်ရောက်ချင်တဲ့ဒါကျောင်းလေးတစ်ခုပေါ့နော်ဆိုတော့သူစီမှာရှိတဲ့ဒီကျောင်းတွေမှာရှိတဲ့ဒီကျောင်းသားဥယေကလည်းကျွန်တော် international student တွေကအများကြီးရှိရပေါ့နော်ဒီနှစ်ဆိုလို့ရှိရင်ကျွန်တော်အယောက်6000လောက်ရှိရပြောဆိုတော့အဲ့ဒီ6000လုံးကTrump ကဒီလိုမျိုးလုပ်လိုက်ကြတဲ့ကတင်မှာအဲ့ရောက်6000လုံးကကျွန်တော်ကြောင်းပြောင်းမပြောင်းလို့ရှိရင်နိုင်ငံအပြင်ကိုကျွန်တော်ထွက်ရတော့မှာပေါ့နော်ဆိုတော့ဒါကလုံးဝကိုဒါ short ရစေတဲ့သတင်းတစ်ခုပေါ့နော်အဓိကသူတို့အဲ့လိုမျိုးလုပ်ရတဲ့ရည်ရွယ်ချက်ကသူတို့ရေးထားတာတော့ကျွန်တော်ဒီတရုတ်တွေဒီကျွန်တော် Iraq အရေးကိနေတဲ့အကြမ်းဖက်မှုတွေပေါ့နော်အမျိုးစုံပါတယ်ဗျာအဓိကအဲ့ဒါတွေကကျွန်တော် Harvard University နဲ့ဒါပတ်သက်မှုရှိရဆိုပြီးတော့ဒါအကြောင်းပြချက်နဲ့ဒီ Harvard University မှာဒါနောက်နေ့ဆိုလို့ရှိရင်ကျွန်တော်ဒီ international student တွေတက်ရောက်ခွင့်မရှိတော့ဘူးကျွန်တော်ကဒီ Trump ဒီ admission ကကျွန်တော်ပြောထားတယ်ပေါ့နော်ဆိုတော့ Harvard အနေနဲ့လည်းဒါကိုအမြင့်ဆုံးတုံ့ပြန်မယ်လို့ကျွန်တော်ပြောထားပါတယ်ပြီးတော့ကျွန်တော်ဒီ Trump admission ကိုလည်းကျွန်တော်ကဒီ administration ပေါ့နော်ဒီ Trump administration ကိုလည်းကျွန်တော်ကဒီသူကျောင်းဘက်ကနေပြီးတော့တရားစွဲမယ်လို့ကျွန်တော်ပြောထားပါတယ်ဆိုတော့ဘယ်လိုပဲဖြစ်ပေါ့နော်ဒါဒီသတင်းလေးကကျွန်တော်လက်ရှိတက်နေတဲ့ကျောင်းသားရဲ့အတွက်ရောဒါနောက်လာမဲ့ကျောင်းသားရဲ့အတွက်ပါဒါလုံးဝဒါကျွန်တော်စိုးရိမ်စရာသတင်းတစ်ခုပေါ့နော်အကယ်၍ဒါဒီ Trump ဘက်ကနေကျွန်တော်ဒါလုံးဝ officially ကကျွန်တော်ဒီ ban လိုက်တယ်ကျွန်တော်ဒီ Harvard ကျောင်းဘက်ကနေလည်းဒါလုံးဝ international student တွေကျွန်တော်လုံးဝတက်ခွင့်မရတော့ဘူးလို့ကျွန်တော်ကြေညာလိုက်မယ်ဆိုလို့ရှိရင်တော့ဒီ Harvard University ကအရင်ကလိုမျိုးကျွန်တော်ဒီအောင်မြင်မှုရှိတဲ့ကျောင်းအဖြစ်ဆက်လက်ရည်တည်အောင်မလားဘာဖြစ်လို့ကျွန်တော် Harvard University ကကျွန်တော်နိုင်ငံတကာကျောင်းသားအနေနဲ့လုံးဝအောင်မြင်မှုရရှိနေတဲ့ကျောင်းဆိုတော့နိုင်ငံတကာကျောင်းသားတွေမရှိတဲ့ဒီကျောင်းကအရင်ကလိုမျိုးကျွန်တော်ဆက်လက်ပြီးတော့အောင်မြင်မှုတွေရရှိအောင်လားဆိုတာတစ်ချက်တော့စောင့်ကြည့်ရလိမ့်မယ်ပြီးတော့အကယ်၍နောက်ထပ်ပေါ့နော်ကျွန်တော်ကစိုးရိမ်စရာတစ်ခုရှိတာကဒါ Harvard University အပြင်နောက်လာမယ့်အနာဂတ်မှာပေါ့နော်တခြားကျောင်းတွေကိုဒါ Trump အနေနဲ့တည်မလား international student တွေပိတ်ပင်ဖို့ရှိသလားဒါကတော့ကျွန်တော်လက်ရှိအခြေအထိဒါစိုးရိမ်နေရတဲ့အရာတစ်ခုဖြစ်တယ်အခုကြည့်ရှုနေတဲ့လူတွေကကျွန်တော်ဒီ Trump ရဲ့လုပ်ရက်ကိုဘယ်လိုမြင်လဲအောက်က comments box မှာရေးသားခဲ့ပါဦး